ีที่ฉันอยากไปเจอนะแล้วก็ยังมีสุรินทร์นั่นเองเนี่ยนี่ไล่ตามมือหวังคิดถึงไอ้ตู้มีตาจังอุ้มนั่นเองจะลาบากว่าแล้วคิดถึงว่าเราดูตาจะลาบากเนาะทีนี้ชุดนี้อะเนาะสิ่งนั้นเนาะยังนอกจากไม่ใช่แต่ไม่ใช่เด็กเวลีเล็กๆเด็กเนาะไอ้ชุดนี้ก็ได้ဒီမှာတော့ဒီရန်ကုန်မှာလည်းစိုင်းမေးရဆက်ပြဆိုင်ရှိပါလေ။ပြီးတော့ခါကြတော့ဒီချက်ချကြတဲ့နေရာတွေမှာပဲလုပ်ထားတာဆိုတော့ခါကြတော့အားလုံးလည်းဝေယူလို့အဆင်ပြေပါလေ။ပြီးတော့သင်္ဒရာမှာလည်းစိုင်းပွဲခုမှာပေါ့နော်။စိုင်းပွဲ promotion promotion ဟုတ်တယ်။သင်္ဒရာမှာလည်း promotion တခုရှိပါသေးတယ်။အဲ့ဒီရက်တွေကတော့2ရက်နေရနေပြီးတော့6ရက်နေအထိအောင်5ရက်တိုင်တိုင်ကျင်းပမှာဖြစ်ပါတယ်ရှင်။ပြီးတော့ဘလာမပါကန်ဆယ်မေးပေါ့နော်။5သိန်းချက်ဝေယူရင်ဒုတိယကူပွန်300တန်းလေးပေါ့နော်300တန်းလေးပေးအောင်မှာဖြစ်ပါတယ်ပြီးတော့ဟင်္ဒရာမာ family hotel မှာကျင်းပမှာဖြစ်ပါတယ်2ရက်နေရနေပြီးတော့6ရက်နေတိုင်းလာခဲ့ဖို့လည်းဖိတ်ခေါ်ပါတယ်ရှင်အများကြီးပဲအဲ့ဒါတော့ကျွန်တော်ကဒီမှာနေမှာလိုက်ကြည့်တော့ပါလေခါတရည်လည်းရှိရယ်ဗန်းစရာလည်းရှိရယ်ဆွေးစရာလည်းရှိရယ်ငွားရည်လည်းရှိရယ်ပြောရည်လည်းရှိရယ်အများကြီးပဲပေါ့နော်အလိုမျိုးတွေကြုံဘူးတယ်ပေါ့နော်အဲ့ဒါအဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဘာဖြစ်မှာလဲစာလေးတွေရေးပြီးတော့ခါကျတော့ပို့ပွားအကြောင်းလေးပေါ့နော်အဲ့လိုရေးရတင်ထားတာအပိုင်း၁၂တောင်ရောက်တော့လို့ရှင်တရင်လေးနဲ့ညာဖို့ပေါ့နော်ရေးတယ်လို့တော့မဟုတ်ပါဘူးဒီတိုင်းနဲ့ပို့ပွားစာကြောင်းလေးတွေကချို့တော်ကလေးဖာသားလေးတွေပေါ့နော်အဲ့လိုကြောက်စီရလမ်းစီရတော့အဲ့လိုမျိုးတွေရှိတယ်ကိုညာတကောင်းအောင်တဲ့ပွဲတွေသွားရတယ်ပွဲပူရတယ်ပြီးတော့ဟုတ်ရင်တော့လဲနဲ့သွားတဲ့ခက်ကလေးရတယ်လေလဲနဲ့သွားတဲ့ခက်ကလေးရတယ်သွားရတာရှိတယ်လဲပြီးတော့ခါကျတော့တဆင်ကနိုင်ငါပေါ့နိုင်ငါကတဆင်ဆိုင်ကေဆိုင်ကေကတဆင်ကားဖြစ်လာတာပေါ့အဲ့လိုအဆင်ဆက်တော့ရှိပါရဲ့ရှင်။ဒီနေရာဆုံးဆိုတော့အဓိကကတာကတော့ဒီဟိုဘက်ကဒီပေါ့မန္တလေးတိုင်းဘက်ကလည်းမကြီးတိုင်းနဲ့ရောက်တယ်။ဒါတည်းကကြောက်ပြောင်းပူပါရှင်။အများကြီးကြောက်ပြောင်းပါမောင်ဝင်ခွေသွားကြတာတော့စိတ်ကြောက်မှာပေါ့နော်စိတ်ကြောက်မှာမောင်လေးဒီတယောက်ကိုစုံညလုံးကြီးစုံပြီးတော့စကားပြောရမှာရှက်တယ်တင်ချင်အောင်ဘာလို့ဆိုအစ်င့်ပါအစ်င့်ဖြစ်သွားတာလေကျွန်တော်ကချက်တန်းတော့ကဆရာမပြောရတယ်ချက်တန်းကိုရဆိုတော့ပြောပုံနဲ့အချိန်ကိုအဲ့ဒီအချိန်မှလည်းညလုံးကြီးတယောက်နဲ့စုံပြီးစကားပြောလိုက်တယ်ဆရာမကစကားပြောတယ်တခုလေးပြောရတယ်ကျွန်တော်မှတ်နေကြည့်လာအဲ့လိုမျိုးပါတော့အဲစကားပြောတော့တော်တော်ပဲပြောတယ်အဲ့ဒီပြောရင်ခုမျိုးလုံးချင်းဆိုင်နေရင်ပြန်လာကလေးပါသွားလို့ထုတ်တာမဟုတ်တာလည်းစိုက်တာယူရလို့မျိုးပေါ့နော်အဲ့လိုမျိုးတွေဖြစ်တော့မှာဆိုတော့ကိုကဆရာမအဆူရယ်လीအဲ့လိုမျိုးဆိုရင်ကလေးရရည်လက်လို့ချင်းတာပေါ့နော်ဆရာမလေးကအဲ့လိုမျိုးဆိုတော့ကိုကအဲ့ကလေးတိုင်းဘာလို့ဆိုကြောက်တာဟုတ်စားလဲအရင်လို့ရတဲ့အချင်းကြောက်လဲကြောက်တော့အဲ့ကျွန်တော်ကမတော်ပါဘူးအခုလိုမျိုးမဟုတ်ဘူးဒီရှင်မရှိတာအဲ့တော့ဘာလို့စကားပြောလို့လည်းမဟုတ်ဘူးမဟုတ်ဘူးအချင်းဖြစ်သွားပြီးအနေတင်ယူပါတယ်တချို့ကကျတော့ဘိုးလူကြောင့်မျိုးစုံမျိုးဖြစ်တာဘိုးလူကြောင့်မျိုးစုံဆိုတော့ကိုယ်တိုင်စူးစမ်းကျင်တယ်လို့ဘာပဲဖြစ်နေဖြစ်နေကျွန်တော်ကလည်းကိုယ်တိုင်ဆန်ရှာခဲ့တာကိုကိုယ်တိုင်ဆန်ရှာတဲ့မိမတွေကထိုင်နေရတယ်လို့စိုက်ကြည့်တယ်ဘာပဲဖြစ်ကိုအောက်ကိုကိုးချင်တာပေါ့နော်အဲ့တော့ကကျတော့သူ့ပြောတော့ချစ်တာလို့ပါလို့ဒီကြီးချမ်းမြောက်ရဖြစ်ချင်တာလို့ကိုယ့်ရဲ့မျိုးသမီးဆိုတဲ့နာမည်နဲ့နှီးလိုက်တာမျိုးကွာဖြစ်ချင်းအဲသူ့မျိုးသားကြောင့်ဦးနာမည်တက်လာတာပါကွာလည်းဖြစ်ချင်းကွာလို့ယူစားချင်တာပေါ့နော်ပြောတော့ဦးကြီးကြီးကျက်လိုက်တာနဲ့ရှင်ပါရှင်ပါလို့အဲ့လိုမျိုးပဲယူစားချင်တာကွာအားလုံးကလည်းအကျိုးပြုတဲ့မျိုးသမီးတယောက်လို့ဖြစ်ချင်းပါ၆ကတော့ plan လို့ရှိလို့ရှိပါတယ်ဒါပေမဲ့ပဇက်နဲ့ပဲပြောနေလို့မပြီးဘူးလေဟုတ်တယ်မလားကျွန်တော်ကတော့သူစီစဉ်ကြခါကြတဲ့စီစဉ်ထားရတဲ့ဖြစ်ချင်ပါလေဖြစ်သွားရရှိရည်ဒီစီစဉ်မဲ့နဲ့လည်းဖြစ်သွားရရှိရည်ရှေ့လျှောက်တော့ကောင်းအောင်တော့အားလုံးကိုကြိုးစားတော့ပါရှင်ကလေးလာကလေးရရှိမှာပါတော့ကမလာလေးရလေးတော့စောင့်နေရ